ဖွေးကုန်းထူနေဖြစ်ပါတယ်နှစ်တဲ့မှာခွေးကုန်းတွေကိုခွေးတွေအကုန်ပေးတန့်ပါတိတ်သားကွာတုံးမခွေးတွေဝါစားဖို့ကွာဂျင်းဖြစ်ပါတယ်